ကလေးတွေကိုလာလှူသွားရဲဆိုလို့ရှိရင်ဟဲ့ကလေးတွေချစ်စရာလေးဟဲ့တို့တွေကပြောဖို့ကောင်းလိုက်တာဒီအားကြရဲဆိုတဲ့အဲ့လိုအပြောင်းလဲနဲ့ပြန်စီကျင်တယ်ဆိုတဲ့စိတ်နဲ့ဒီကလေးတွေကိုစပြီးမွေးခဲ့တာ Long are in it to you darling အင်းသုံးနှစ်ကနေစပြီး international school ထားတယ်အဲပြီးတော့လို့ရှိရင်ကျောင်းကတော့အခုရှိနေ6လပိုင်းကျောင်းကြီးဖွင့်ရင်တော့ဒီမြို့ထဲကကျောင်းတကျောင်းမှာထားဖို့ကြိုးစားနေတာတစ်ရက်တစ်ရက်ကိုလုံးမဟုတ်ဆိုလို့ရှိရင်6ပါနဲ့8ပါကုန်တယ်အဲကလေးရဲ့ note တော့အား like a city chicken တွေ90လောက်ကသာနေထမင်းကျွေးရတယ်အဲ့ဒီလိုထမင်းကျွေးရတဲ့အချိန်မှာလည်းစံတနည်းကိုတအိတ်ကုန်တအိတ်ကုန်အားပေးတာကြမ်းအားပေးတာဒီကလေးစားတာကခုကလေးတွေမလို့ပြောတာမဟုတ်ဘူးနော်အရန်လိမ်မာတာပဲအဲသူတို့ကလိမ်မာလေကိုကကြည့်ပြီးငိုချေလေသီလားသူတို့အရန်အရွယ်တန်းမသိအောင်လိမ်မာတယ်ကျောင်းကတော့အတိုက်ခိုက်တွေနဲ့သူများပြောတဲ့ဟာတွေကိုတော်တော်လေးရေထူလာတယ်ခလေးတွေကြီးလာတာနဲ့အများဒီလိုပြောဆိုတာတွေဝေဖန်တာတွေကိုဟိုဒီပေါ့အပြစ်ခံပြုနိုင်တဲ့အစားအတွေပို့ပြီးတော့မြင်မှလာတယ်ပေါ့နော်အခုနောက်ပိုင်းဆိုလို့ရှိရင်ဘာတွေပြောလာလဲဆိုအခုလိုခလေးတွေအလှငွေရတာတွေကိုလူတွေကမြင်တယ်မြင်ပြီးသွားလို့ရှိရင်ခလေးတွေမွေးပြီးတော့ချမ်းသာလာတယ်ဘာလဲညာလဲဆိုပြောကြတဲ့လူတွေအများကြီးဖြစ်လာတယ်ဒါပေမဲ့အဲ့ဟာဟိုးရင်ဆက်လုံတော့လည်းပြောတာပဲไรดาซะลงเนาะแล้วပြောတာပဲအတိုက်ခံကလေးမွေးတော့လဲဆာမွေးတော့လဲပြောတာပဲကိုကလည်းရဲ့နဲ့တက်တည်ပြပြီးတော့အခုလိုမျိုးကလေးတွေကိုပြပြဆုံဆုံထားရင် international school ထားနိုင်တယ်အခုဒီ6လပိုင်းဟိုចောင်းကြီးဖွင့်ပြီဆိုလို့ရှိရင်ဒါဟိုចောင်းကြီးထားမယ်အဲ့အတွက်ကောင်းဝယ်ရမယ်အဲ့ဒါတွေကိုကတော့ကိုလုံးဆောင်ချက်ကိုဥတည်ပြီးတော့ပဲလုပ်တယ်အဲ့အတွက်ကြောင့်ကလေးတွေကြီးလာတဲ့အမြသူတို့တွေပုံမှန်ကြည့်ပြီးတော့သူတို့ရဲ့မေတ္တာတရားနဲ့ပဲအကုန်လုံးကိုဥပစ္စာပြုနိုင်တဲ့ဒီပုံပြီးညားလာပြီးတော့ပို့ပြီးတော့တတ်မှလာတယ်ဒီခုခေတ်မှာအရင်တော့မွေးတဲ့ဟိုကုန်ကြစိမ့်နဲ့အခုခေတ်မှာမွေးတဲ့ကလေးတယောက်ရေမွေးရဲ့ကုန်ကြစိမ့်နဲ့မတူတက်တလို့မွေးရင်တက်တလို့နေလို့ရတယ်ကလေးတွေကိုဟိုရှိတာနဲ့တွေ့ခလာဟိုအရေးတစ်ခုလေးပေးထားပြီးတော့ဒီတိုင်းနဲ့တွေ့မွေးလာရင်ပိစားမရှိပို့ထားတဲ့ပုံစံနဲ့အခုလိုမျိုးပေါ့ကောင်းကောင်းမွေးကြည့်ရင်ကောင်းကောင်းပြည့်ပြည့်စုံစုံထားကြည့်ရင်ပုံပစံကုန်မယ်အဲ့ဒီတော့ကြောင့်မလို့ခေဟာမှာဆိုလို့ရှိရင်အလူရှင်တွေဘာဖြစ်လို့ညားရတာလဲဒါပဲလို့အလူရှင်တွေကတနေ့နဲ့တဒီတနေ့မှလူတဲ့ဒီအလူရှင်ကနောက်နေ့ကျရင်လည်းကိုယ်စီပဲလာကြည့်တယ်။ဘာဖြစ်လို့အဲ့လိုဖြစ်တာလဲဆိုတော့အေးမြစ်ကိုစဉ်းစားလိုက်ရင်ကိုယ်ကလေးတွေကိုကြည့်ပြီးကိုယ်ဘလောက်ပြည့်စုံအောင်ထားလဲကိုယ်ဘလောက်မြတ်တာပေးထားလဲဒီကလေးတွေကဒီလူငွေကနေပြီးတော့မှဒီကလေးတွေရဲ့ဟိုဝင်းဝင်းနဲ့ဟောပေါ့နော်သူတို့ရဲ့အကုန်စားစိတ်ချင်ဘလောက်တောင်ပြောင်းဝင်လဲဆိုတော့ကြည့်လိုက်တာနဲ့သိတယ်။သိတဲ့အတွက်ကြောင့်မလို့ဒီနေရာမှာဘာဖြစ်လို့အလူရှင်များလဲဆိုတော့ဒါကိုကြည့်လိုက်ရင်သိတယ်ကွာ။အဲ့လိုငွေရပြီးတော့ကလေးတွေဖြစ်သလိုထားသလားပြန်သုံးရတဲ့အချိန်မှာလုံးမပို့ထိုင်ပါဘူးတန်ရှင်းရဖို့ပြီးရလို့ရှိရင်ထားတဲ့ကျောင်းကအစအဝတ်အစားအစဘယ်လိုမျိုးသုံးထားလဲဆိုတော့မြင်ရတဲ့အခါမှာဆိုလို့ရှိရင်ကိုကတော့မှအိတ်မဆိုင်ရရင်တန်ကောင်းမနေတလားတလားကိုရှာရတယ်တစ်ရက်တစ်ရက်ကိုလုံးမဆိုလို့ရှိရင်6ပါနဲ့8ပါကုန်တယ်အဲကလေးရဲ့ note တော့အယောက်90ကျော်ရှိတဲ့အချိန်မှာအယောက်40လောက်က note ဆိုတယ် note ဆိုတယ်ကျန်တဲ့အယောက်90လောက်ကသာနေထမင်းကျွေးရတယ်အဲ့ဒီလိုထမင်းကျွေးရတဲ့အချိန်မှာလည်းစံတနည်းကိုတအိတ်ကုန်တအိတ်ကုန်အားပေးတာကြမ်းအားပေးတာအဲ့တော့ဒီနေ့စံကိုပေါ်စံဝင်းစံနဲ့တွက်ကြည့်မယ်ဆိုလို့ရှိရင်ဘလရဲ့ကုန်ကြစီစံပိုးကြီးပဲဝန်ထမ်းစီဝန်ထမ်းတွေကိုထားထားတဲ့ပုံစံမျိုးနဲ့မပါသေးဘူးအဲ့ဒီတော့ကြောင့်မလို့ဒီလိုမျိုးတွေပြောတဲ့အထိုက်ခံတွေကိုကလည်းပြုံးပြုံးရွေးလာတာအဲ့ဒါကြောင့်မလို့လူတွေကဒီလို price လောကမှာမဟုတ်ဘယ်လောကသားမှာပဲဖြစ်အောင်မင်းနဲ့ဒီလုပ်ငန်းရှင်တွေကိုကြည့်မလားအောင်မင်းနဲ့လူပညာရှင်တွေကိုကြည့်မလားအောင်မင်းဘယ်လောကသားတိမှာဖြစ်အောင်မင်းနဲ့သူတွေကြည့်လိုက်သူတို့ဘာဖြစ်လို့အောင်မင်းလာလဲသူတို့ဘာဖြစ်လို့လုပ်ငန်းအပ်တဲ့သူတွေများလာလဲသူတို့အရေးချင်းတာကြည့်ပြီးတော့ကွာချောင်းသွားတယ်အဲ့မှာလူပညာရှင်မှာဆိုလို့ရှိရင်ဒီလူနဲ့အခုနာမည်ကြီးနေမင်းသားမင်းမီးဘာဖြစ်လို့ဒီလူတွေပဲရိုက်နေရလဲကျန်တဲ့တွေကြတော့အလှည့်ကြပါလို့မရိုက်ပါဘူးပါကွာလို့လေအရေးချင်းနေနဲ့တို့မှာရှိတဲ့နာမည်တွေတို့ရဲ့စူးစမ်းအထောက်အမှုတွေကွာလုပ်ငန်းရှင်တွေမှာဆိုတော့ဒီတိုင်းပဲဒီကုမ္ပဏီတစ်ခုထဲမှာပဲဟိုလက်ခွဲကုမ္ပဏီနာမည်အများကြီးရှိတယ်ဒါပေမဲ့ဒီကုမ္ပဏီဘာလို့အောင်မြင်လဲသူ့မှာသူ့ရဲ့လှုပ်ဝှက်ချက်တွေအများကြီးရှိတယ်ဒါတွေတော့သိဖို့လိုပါနော်မားတို့ကကြတော့ဒီကလေးတွေပေါ်မှာတုံးတဲ့အတုံးစိတ်ကိုပြန်ကြည့်ခြင်းအပြင်လည်းသိနိုင်တယ်လို့ဒါတွေချက်မပြတော့ဆိုတိတ်ခါလဲကြာအမဟိုအရင်ကလေးကဟိုမင်းသမီးလှုပ်လာတယ်အခုချိန်မှာမင်းသမီးပြန်လှုပ်တယ်ဇလန်းတွေပြန်ရိုက်တယ်ရုပ်ရှင်ကားတွေရိုက်တယ်အခု
ဟိုဘေးဟာပုံပြန်ရလဲဆိုလို့ရှိရင်ကြော်ညာပို့ပြီးပတ်ဆိုင်ရအွန်လိုင်းခစ်ဖြစ်သွားတဲ့အတွက်ကြောင့်အွန်လိုင်းပုံကအမားတို့ဒီ short video တွေနောက်ခါကျတော့ဒီ post တင်တာအစားအမားတို့အလူပညာ celebrity တွေမှာလုပ်ငန်းတစ်ခုထပ်တိုးသွားတာပေါ့အရင်တော့ဆိုလို့ရှိရင်တော့ video ရိုက်တဲ့ခစ်တစ်ခုလည်းပဲဒီဟာပဲရှာတယ်ကြော်ညာဆိုလို့ရှိရင်လည်း TV ရလာတယ်ကြော်ညာတစ်ခုပဲတိုးဖို့ရအောင်ရှာတယ်အခုဟာ line တွေမှာအများကြီးဖြစ်လာတဲ့အပေါ်မှာမှာအမားတို့က post တစ်ခါတင်ပတ်စံဘလောက်ရမလဲဒီ post မှာမှာ video post လားဓာတ်ပုံ post လားပြီးလို့ရှိရင်ဒါတွေကအမားတို့ကကြော်ညာလုပ်ငန်းတွေရတဲ့ဟာလေအဲတို့အတူပဲခလေးနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်းအမားကဘယ်လိုပြန်ရှာလဲဆိုအခုမှနုံးမုတ်အရင်တော့ဆိုနုံးမုတ်ကဒီ nature one ကဆိုလို့ရှိရင်နှစ်နှစ်လောက်က3,000ကျော်ဘူးလောက်ရှိတယ်ဒါပေမဲ့အမားပတ်သက်မပြောလို့ပတ်သက်မပြောအမားတို့ဒီစာချုပ်နဲ့အမားဟိုခလေးတွေကိုကြော်ညာရိုက်ပေးတယ်အဲ live လုပ်ပေးတယ်အဲဒါအမားပြန်လုပ်ပေးရတယ်အမားရဲ့အလုပ်ပေါ့နော်ပြောရလို့ရှိရင်တို့ရဲ့ဓာတ်ပုံတွေကြော်ညာတွေပြန်အဲ့ဒါအများကြီးလုပ်ပေးတဲ့အခါမှာသူတို့ရဲ့ OC သူတို့ရဲ့ no mo ဆိုရှင်အရန်ဈေးကြီးတယ်ကိုကကိုယ်တိုင်ပဲဝတ်တက်နိုင်တယ်အဲ့ခါကျတော့အဲ့ဒီဟာတွေခလေးတွေနှစ်နှစ်ကျော်လောက်ကိုပြပြဟိုကစိုးလိုက်ရတယ်အဲ့လိုမျိုးတွေနဲ့ကိုကပြန်ရှာလုပ်ငန်းတွေဥပမာထိုင်ပါလားဟာလားဘာခလေးအသုံးဆောင်ပစ္စည်းဘာလို့လဲအဲ့ခါကျရင်အမရဲ့လူပညာကိုပတ်စံမြူတော့ပတ်စံမြူတော့ပဲနဲ့သူတို့ရဲ့ကုန်ပစ္စည်းယူတယ်ကုန်ပစ္စည်းဒါကတော့ကိုကမင်းမဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မလို့တခုတာတယ်ပေါ့နော်အလုပ်ငန်းရှာရတာလွယ်တယ်ပေါ့အဲ့လိုဟာမျိုးတွေနဲ့မှအမတို့ပတ်စံပြန်ရှာရတယ်ဒါမျိုးတွေရှိရပါတော့ဆိုတဲ့အခါကျတော့ကျန်တာကတော့အမတို့မှာဟိုဘယ်လိုပြောရမလဲဟိုဟိုအောက်ကနေအောက်ခြေကနေတက်လာတဲ့သူတွေလည်းမဟုတ်ဘူးဆိုတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့တိတ်ပြောမရှင်းပြဆိုတဲ့အခါကျတော့အဲ့ဟာလေးဒါသူတို့ကအခုအကြီးဆုံးက9နှစ်ခွဲ9နှစ်ခွဲဆိုရလဲကိုအတီ2018တည်းကနေစပြီးတော့သူတို့ဒီအကြီးဆုံးကဒီလက်ထက်ကပုတ်ချွတ်အရွယ်ကလေးကနေပြောမွေးလာတဲ့ကလေးတွေဆိုတော့သူတို့ကကိုမရှိရဲ့အချိန်တော့လည်းမရှိသလိုသူတို့အဓိကမေတ္တာတရားပေါ့နော်မေတ္တာပေးတယ်အဲပြီးရလို့ရှိရင်သူတို့ကိုကြွေးတာမွေးတာအစအတင်ရထိုင်တာအစအရင်တော့ပေး20ပတ်လဲအခန်းလေးနဲ့နေရတော့လည်းပေး20ပတ်လဲအခန်းလေးနဲ့ရောက်ဒါပေမဲ့အဲဟိုလူနေခြုံချားစိတ်နေပုံဖျားပေါ့နော်အဲ့လိုမျိုးရအောင်ထားတယ်ကလေးတွေကမရှိတာပဲဒါပေမဲ့အစင်တန်းတစ်ခုမြင်မအောင်ထားတယ်ဒီအလှူရှင်တွေဟိုးရင်ဒီပရိုက်တာဆက်လုပ်ကြရတာကလေးတွေမမွေးခင်နေရအလှူရှင်တွေကလေးတွေစီလာလူလို့ရှိရင်ပြန်သွားတဲ့အခါမှာအလှူရှင်တွေကိုပီတိနဲ့ပဲပြန်စီခြင်းတယ်ကလေးတွေကိုတနာစိတ်နဲ့တနာစိတ်ဆိုတာဟိုပါဘောနော်မိဘမဲ့ကလေးဖြစ်လို့ရတာတနာလို့ရတယ်ဟိုလိုမျိုးပေါ့ဟိုဟဲကလေးတွေရဲ့လက်ချီတွေနဲ့ဆုပ်ပြတ်တယ်မစားရဘူးအဲတနာပါတယ်ဆိုတော့စိတ်ပြောနေမှာပြန်စီခြင်းဘူးကလေးတွေကိုလာလှူသွားတယ်ဆိုလို့ရှိရင်ဟဲကလေးတွေချစ်စရာလေးဟဲတို့တွေကပျော်ဖို့ကောင်းလိုက်တာဒီအားကြရဲဆိုတော့အဲ့လိုအပြောင်းလဲနဲ့ပြန်စီခြင်းလေဆိုတော့စိတ်နဲ့ဒီကလေးတွေကိုစပြီးမွေးခဲ့တာအဲ့ဒီတော့ကြောင့်မို့လဲဒီကိုယ့်ရဲ့ကလေးတွေအကုန်လုံးကမေတ္တာတရားပတ်စံပြေခွာချမ်းသာနေရလားဆိုမဟုတ်ဘူးเนาะတို့ကိုဟိုအခုဥမာဟိုပျော်ရွှင်ခွင့်ပေးတယ်လွတ်လပ်ခွင့်ပေးတယ်ပြီးသွားလို့ရှိရင်တို့3နှစ်ကနေစပြီး international school ထားတယ်အဲပြီးသွားလို့ရှိရင်ကျောင်းကတော့အခု6နှစ်6လပိုင်းအကြောင်းကြီးခွင့်တော့ဒီမြို့ထဲအကြောင်းတချောင်းမှာထားဖို့စူးစမ်းနေပါတယ်။ဒီကျောင်းသားဘုရားတော့အမားတို့မှာအခုကဟိုဒီစိုးစားပြောသလိုပေါ့နော်။တနည်းနေမွေးဖွားလာတဲ့ကလေးတွေဖြစ်တဲ့အတွက်ကြောင့်မလို့စွားတဲ့ကလေးပါတယ်အေးတဲ့ကလေးပါတယ်အဲအဲ့လိုမျိုးဒါပေမဲ့ကိုယ့်ရဲ့လက်ထွက်ဖြစ်တဲ့အတွက်ကြောင့်ကိုယ်မွေးခဲ့ဒီစောက်မွေးကလေးကကိုယ့်ရဲ့လက်ထွက်ကနေကြီးလာတာဖြစ်တဲ့အတွက်100%မှာ20ရာခိုင်နှုန်းလောက်ပဲကိုကစိုးရင်ရဖို့ရှိတယ်။အဲဘာလို့လဲဆိုတော့ဟိုသူတို့နူးညံ့အောင်တိမ်မွေ့အောင်ကိုယ်စကားနားထောင်နိုင်အောင်ဆရာမတွေစကားနားထောင်နိုင်အောင်လေတဲ့ပုံသွင်းလာတာကလေးဆိုတာဖျောင်းလို့ပဲလေဟိုပုံစံကွက်ထဲမှာကြာနေပြီဖြစ်တဲ့ကလေးတယောက်ဖြစ်တဲ့အတွက်ကြောင့်မလို့အဲဟိုထိမ့်သိမ့်ရတာလွယ်တယ်။အခုကမှနှစ်နှစ်သုံးနှစ်လောက်မှခေါ်တဲ့ကလေးတယောက်မျိုးဆိုလို့ရှိရင်တော့ကိုကထိမ့်သိမ့်ရတာလည်းခက်မှာပေါ့နော်။သူတို့ရဲ့ပတ်ဝန်းကျင်ရဲ့ဇယိုက်တွေမွေးရပါဗီဇာတွေရှိတဲ့အတွက်ကြောင့်မလို့အဲ့ဒီအတွက်ကြောင့်မလို့ကျောင်းထားပြီဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်ဟိုတနေ့ကအဲခင်ဗျာမမွေးနေ့ပွဲလုပ်ပေးတယ်သူတို့ပြောသူတို့ကလေစားတာစားကိုယ်ကလေးတွေမလို့ပြောတာမဟုတ်ဘူးနော်အရန်လိမ်မာတာပဲအဲသူတို့ကလိမ်မာလေကိုယ်ကကြည့်ပြီးတော့ငိုချေလေသီလားသူတို့အရန်အရွယ်တန်းမသိအောင်လိမ်မာတယ်အရန်လိမ်မာလုံးဝကြည့်တယ်ခါချင်နေမကောင်းဆိုလို့ရှိရင်မမီနေမကောင်းလေအဲတယောက်တစ်ယောက်ကအဲ့လိုမျိုးအဲအဲ့လိုမျိုးပေါ့ကိုကစိုးရင်လားတကူကကြောင်းတက်လို့ရှိရင်သူတို့အဖွဲနဲ့သူတို့ဖြစ်နေတဲ့ခါချင်တော့ကျများလာလို့ရင်အုံလိုက်ခြင်းလိုက်ပြန်လုံမှာတခုပဲဆိုရအဲ့ဟာကတော့ရုပ်ရှင်နေရလို့ပေါ့ဂရုပဲနဲ့ပဲလိုက်တောင်းမှန်ရမလားထမင်းစုံအောင်ဆွဲပြီးပဲလိုက်ရမလားမသိဘူးအဲ့ဒါတော့မသိသေးဘူးပေးလားဆိုတော့နားလည်းပေးတဲ့ခါကြီးလည်းရှိတယ်ခါကျလူကြီးဆိုအစ်မကောင်းဖြစ်တာကြီးလည်းရှိတာပေါ့နော်ဒါအဲ့ဒါပဲမင်းလို့ဒီပေါ့နော်ဒီပတ်ဝန်းကျင်ကအတိမတ်ပြုတဲ့ဟာတွေဒီပေးတဲ့ခါအတိမတ်ပြုတဲ့ဟာတွေနဲ့မိဖဆိုတဲ့ခါကျတော့ပြန်ပြီးတော့သူဟို
ရမှာ။အော်ငါ့ကိုအချိန်မပေးနိုင်တာသူငါသမီးကကုသကောင်းမလုပ်လို့အချိန်မပေးနိုင်တာမှာနှစ်မျိုးရှိတယ်လေ။ဒီဟိုကိုသားသမီးကစိုးပေတည်နေပြီးတော့တငယ်ချင်းတွေနဲ့တွားဟေးလာလာလှုပ်ပြီးတော့မိဘကိုအချိန်မပေးတာလား။ကောင်းမှုကုသိုလ်တွေပြုနေပြီးတော့မှအချိန်မပေးနိုင်တာ။အမေကိုအချိန်မပေးနိုင်တာမျိုးကို့အတွက်ကိုတော့အချိန်မရှိဘူး။24နာရီမှာလေ။24နာရီပကယ်ကြေးရဆိုဘာလို့လဲဆိုတော့အချိန်ပြည့်ရသူတို့ချွတ်တင်မရှိရနေဆိုလဲသူတို့တစ်ခါကြလို့ရှိရင်လေဘယ်လိုအသက်ရှူရမှန်းတာမသိဘူး။ပြန်ရောက်ပြီဆိုရင်လုံးဝလူကလုံးဝဖက်လက်ဒါပေမဲ့ကိုယ်မှာဖျားရှိခိုးရတာနဲ့ဓမင်းစားရတာနဲ့တခါကျရင်ဓမင်းစားချင်း9နိုင်ဖြစ်သွား9နိုင်7နိုင်ဖြစ်သွားအဲ့လိုမျိုးတွေပြီးလို့ရှိရင်ဝန်ထမ်းတွေကိစ္စပြောရတာကလေးတွေကဘယ်သူကဘာဖြစ်လဲပြောအဲ့ဟာတွေနဲ့အချိန်ကုန်နေတာဖြစ်တဲ့အတွက်ကြောင့်မလို့အမေလဲနားလဲပါလေဒါကြတော့ညှိနှိုင်းယူရတာရှိတာမိဘနဲ့တာသမီးဆိုတော့အဲ့လိုမျိုးတွေကိုကြည့်ရပါတော့ဒေါ်မီမီတိုင်းဂျန်နေပြောပြပါဦးသူလည်းတိတ်မတွေ့လို့လေကြက်မှရောကောင်းလားသူကဟိုတလုံးလုံးကတော့ဟိုဒီဟိုကရိုက်နေတယ်လို့ပြောတယ် serious တွေရိုက်နေတယ်လို့ပြောတယ်အဲသူတို့လည်းအသက်ဖွဲ့ဆဲကြော်ပြီဆိုတော့သူကြီးလည်းကြာကြလို့ရှိရင်ကျမ်းမာရေးကတစ်ခါကျရင်နည်းနည်းပေါ့နော်။နည်းနည်းလေးအစားမှဟိုတော်တော်လည်းစိတ်ယုံတရရတယ်လို့ပြောတယ်။ဘုန်းကတော့ပြောပြပါတယ်။ပြောလို့ရောက်တာတိတ်မတွေ့ဖြစ်တာအဲ့လိုပွဲလန်းနေရှိမှသာတွေ့ဖြစ်တာ။ဒီလိုမျိုးဟိုအပြစ်မှမတွေ့ဖြစ်တယ်ဆိုတာကလည်းတကယ်ကိုဇလန်းနဲ့ဝင်တဲ့အတွက်ကြောင့်မလို့ပိုဆိုးတယ်။ကိုယ်ကလည်းလူပညာလုပ်ငန်းမလုပ်ဘူးဆိုလို့ရှိရင်တော့အချိန်နဲ့နဲ့ရရရမှာပေါ့နော်။ဇလန်းတွေကလည်းဝါနာပါတဲ့ခါရုပ်ရှင်ရိုက်တာလည်းဝါနာပါတဲ့ခါကျတော့ပို့ပြီးတော့အချိန်ရဟိုမပေးဖြစ်ဖြစ်ပါဘူး။အဲ့တော့ခိုင်ငွေမှာအကယ်မီဖီလင်ရောရှိတယ်မရှိသေးပါဘူးဒါပေမဲ့လူပညာတိုင်းကလူပညာသမားတိုင်းကတော့လိုချင်တာပေါ့နော်အကယ်ဒမီဆိုတာတော့ကျောင်းသားရဲ့စုယူသူလိုပါပဲဟိုမျော်လင့်နေလိုချင်တယ်ဒါပေမဲ့ဒီနေ့တည်းမှာမရှိပါဘူးအဲ့တော့အဲ့လိုအကယ်ဒမီမှန်းလို့ရတဲ့ဇာတ်ရှာရိုက်ဖို့ပါလားအဲ့လိုတော့မရှိဘူးကိုယ့်အကိုရှာထုတ်ရိုက်ဖို့ဆိုတော့မရှိဘူးဟာသူများလာငါလိုကန်အားလျော်ဆိုတာရလာမဲ့လောက်ွက်ဇာတ်မျိုးရှိရဆိုရင်တော့အကောင်းဆုံးစူးစမ်းတော့ပါဒါဒီလိုမျိုးတွေထုတ်ကြိုက်မဲ့ပစံကကိုကလေးတွေပြောတော့အသုံးများရုံနဲ့လေ။ဟိုခုပဲပဲလေးလိုက်ဟိုပဲပဲလေးရတော့ပါပေါ့။အဲ့တော့အရင်တော့ကထုတ်ရိုက်တယ်ဆိုတာကြတော့ကိုကငယ်တဲ့ရွယ်လဲပါတယ်ပြီးတော့ကကြတော့လုပ်ငန်းတစ်ခုအနေနဲ့လုပ်ချင်တာပေါ့။အခုအချိန်ကြတော့စဉ်းစားတက်သွားပြီလေ။ပြောဒီလိုမျိုးမသေးချတဲ့ဟာကိုကဒီဘက်မှာ producer ဘိုင်းကကြတော့မကျွမ်းကျင်ဘူးလေ။မကျွမ်းကျင်တဲ့အခါကျတော့ဒီလိုမျိုးဟာသေချတဲ့ဟာကလေးတွေဖိုက်ထက်ရောက်သွားတာပုံပြီးသေချတယ်။